မင်္ဂလာပါပြည်ရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးကြတဲ့ကျွန်တော်ဖိတ်ခေါ်ထားသူကတော့မကွေးတိုင်းရစီဂျိုနယ်ရပြည်သူ့ကောက်ွယ်ရေးအဖွဲ့ပါကဖတာဝန်ခံရဘဝေကြီးဖြစ်ပါရဲ့ဗျဆွေးနွေးမဲ့အကြောင်းအရာကတော့ဒီရစီဂျိုဒေသကကျွန်တော်တော်လိုင်းတက်ရလှုပ်ရှားမှုချိန်နေတဲ့ဒီຫນွေဦးတော်လိုင်းရဲ့နှစ်နှစ်တခြားသမှုပေါ်မှာအမြင်သဘောထားတွေဖြစ်ပါရဲ့မင်္ဂလာပါဝေဟုတ်ကဲ့မင်္ဂလာပါဗျာဟုတ်ကဲ့ပထမဆုံးတော့ဒါကျွန်တော်ပထမဆုံးအင်တာဗျူးဖြစ်တယ်ဆိုတော့ဗောလေမစ္စတာသဘောအနေနဲ့အဲဒီအဲ့မှာအဲ့ဒီအခြေအနေပေါ့ခင်ဗျာအရင်ဆုံးအနှစ်ချိုးလေးပြောပြပါဦးဟုတ်ကဲ့ကျွန်တော်တို့ဒီဘက်မှာအရောလေဟိုရေစကြိုဟိုပကဖအပဝင်ပေါ့နော်အဲဒေတာအကာကွယ်ရေးအင်အားစုလေးပေါ့နော်အဲအားကောင်းတယ်လို့ပြောလို့ရတယ်ပြောလို့ရတယ်ဆိုတော့ကျွန်တော်တို့နယ်ဘက်တွေမှာရေလေကျုံဒေတာအပဝင်ပေါ့နော်နယ်ဘက်တွေမှာဆိုကျွန်တော်တို့ဒီဒေတာကာကွယ်ဖွဲ့ရရပါတော့အမြေတို့ထိန်းချုပ်ထားနိုင်တဲ့အနေအထားရှိတယ်နော်ကျွန်တော်တို့မြို့ပေါ်အဲကျွန်တော်တို့ဒီစစ်တပ်ဝင်းကျင်နေပါတော့အဲဒီနေရာတွေမှာတော့ကျွန်တော်တို့ဟိုတော်လိုင်းရဲ့အင်အားစုတွေအနေနဲ့ဟိုထိန်းချုပ်ဖို့တော့စူးစမ်းနေရတဲ့စူးစမ်းနေစေကာလပါတော့အနေထားပေါ့ချုံးပြီးပြောရရင်တော့ကျွန်တော်တို့ပကဖအပောင်းဝင်ကျွန်တော်တို့တော်လိုင်းရဲ့အင်အားစုတွေပေါ့နော် NDF တွေအဲဒါအားကောင်းတဲ့ဒေတာတို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ဗျဆိုတော့ညာပေါ့နော်ကျွန်တော်တို့စကိုင်းဖက်ကဘိုးနဂါတို့တော့မေးဖြစ်တော့ပေါ့ဟိုဘက်မှာတော့တော်ချေစစ်ကြောင်းလာတဲ့ခြေလွဲဂျန်တဲ့ခြေကထိချွတ်ထားနေတဲ့သဘောမျိုးရှိတယ်လို့ပြောတယ်ဗျမကွေလည်းအဲ့လိုပြောလို့ရတာပေါ့ကျွန်တော်ဟုတ်ကဲ့မကွေဟိုဘက်စကိုင်းမကွေဆိုရင်တော့စကိုင်းစားပေါ့ဟုတ်မကွေဆိုရင်တော့ကျွန်တော်တို့ဟိုမကွေးတိုင်းမြောက်ဖြားလို့ပြောလို့ရတယ်ပေါ့နော်မကွေးတိုင်းမြောက်ဖြားကျွန်တော်စကိုင်းတိုင်းနဲ့ထိဆက်တဲ့မြို့နယ်တွေပေါ့ဥပမာကျွန်တော်ပခုတ်ကူခရိုင်တို့ဂံကောခရိုင်တို့ပေါ့နော်အန်ဒီခရိုင်တွေကတော့ကျွန်တော်မကွေးတိုင်းမှာတော့အန်တော်လိုင်းအားကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့အကိုအာပေါ့နော်အဲကျွန်တော်တို့စစ်ကြောင်းကြီးကြီးမားမားတွေမရှိတဲ့အချိန်ဆိုတော့ကျွန်တော်တို့တော်လိုင်းအင်အားစုတွေနဲ့ဒါပြည်သူတွေနဲ့သူ့အတူသွားလာလှုပ်ရှားပြီပေါ့နော်လို့လေလေနေလို့ရတဲ့အနေထားပေါ့နော်မကွေးတိုင်းကိုတော့ကျွန်တော်နှစ်ချမ်းခွဲပြောရမှာတင်တယ်။ဒါကြောင့်လဲဆိုတော့မကွေးတိုင်းတောင်ပြားကတော့ကျွန်တော်တို့အဲတော်လိုင်းရေးအကောင်းဖို့ပေါ့နော်။ကြိုးစားနေစေကာလပေါ့နော်။ဒါလည်းကျွန်တော်တို့ချိန်တန်တော့ကျွန်တော်အကောင်းရဲ့အနေထားတွေတော့မြင်ရတယ်ပေါ့နော်။ဟုတ်ကဲ့ဗျ။ဟုတ်။ဆိုတော့ဒီစကြိုဖက်မှာဒီတိုက်ပွဲပေါ့တိုက်ပွဲတွေတော့ဖြစ်တယ်တင်တယ်။ကျွန်တော်ရေလက်ကျွန်းတို့ပါတော့စစ်သားဝင်မီရှူရာပေါ့ကျွန်တော်ကြားရတယ်ဗျဆိုထူချတဲ့တိုက်ပွဲပေါ့အများစိတ်ဝင်စားမယ်အားလုံးပြောပြလို့ရတယ်တိုက်ပွဲတစ်ခုလောက်ပြောပြပေးပါလားထူချတဲ့တိုက်ပွဲအကြောင်းပြောရရင်တော့ကျွန်တော်တို့မှတ်မှတ်ရရပါဗောနော်အဲကျွန်တော်တို့ဒေါ်လာရေးလက်နက်ကိုင်းဒေါ်လာရေးစပေါ့လွန်ခဲ့တဲ့အဲတနစ်ကျော်ကာလကဗောနော်ကာလကကျွန်တော်တို့မှာအော်တိုကန်တလက်နဲ့လက်ပဲပါတယ်ဗောနော်ကျွန်တော်တို့ပါကဖပါတယ်အဲဒီအဲ့ချိန်တော့ကျွန်တော်တို့ပါကဖဆိုတာမရှိသေးဘူးဗောနော်ကျွန်တော်တို့ကဟို NDF အနေနဲ့ပေါ့နော်မြို့နယ် PDF အနေနဲ့ပဲလှုပ်ရှားတယ်ပေါ့နော်အဲလှုပ်ရှားတဲ့အခါကျွန်တော်တို့အဲမမရရတိုက်ပွဲရတော့ကျွန်တော်တို့ပခန့်ငယ်စခန်းသိမ့်ခဲ့တဲ့တိုက်ပွဲပေါ့နော်အဲဘာကြောင့်လဲဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့ကျွန်တော်တို့ဒီတနစ်ကျော်လောက်ကပေါ့နော်တနစ်ကျော်လောက်ကကျွန်တော်တို့သိမ့်ခဲ့တယ်အဲ့ချိန်ကကျွန်တော်တို့မှမပြေဆုံးဘူးပေါ့နော်အော်တိုကန်တလက်နှစ်လက်လောက်ဖက်ပါတယ်ပေါ့ဒါပေမဲ့တလက်ကလည်းမကောင်းနေတာပေါ့နော်အဲ့တော့ကျန်တာတွေကကျွန်တော်တို့ဒူမီတွေတထောင်ထိုးတွေပေါ့နော်အဲ့ကျွန်တော်တို့မှတိုက်ပွဲတွေ့ကြုံလည်းမရှိဘူးပေါ့နော်အဲ့သင်တန်းဆင်လာတဲ့အနေထားလောက်ပဲရှိတာပေါ့နော်အရှိတဲ့အခါနဲ့ကျွန်တော်တို့ရှိတဲ့ဟာနဲ့ပကန့်ငယ်စကန်ကိုတက်သိမ့်ခဲ့တယ်ပေါ့နော်။ဟိုသိမ့်တဲ့အခါမှာကျွန်တော်တို့လက်နဲ့တွေတောင်ရရတယ်ဗျအဲ့ချင်း။အဲ့ချင်းတော့ကျွန်တော်တို့ပထမဆုံးဟိုမှတ်မှတ်ရရနဲ့ပေါ့နော်။နောက်ရှောင်းမဲ့ခြေလန်းတွေအတွက်ခွန်အားဖြစ်စေခဲ့တယ်ပေါ့နော်။အဲကျွန်တော်တို့စကန်သိမ်းတိုက်ပွဲအောင်ပွဲပေါ့နော်။အဲဒီနောက်မှလည်းကျွန်တော်တို့ဒေတာတခြားဒေတာဟိုကာကွယ်ရေးတပ်ဖွဲ့လည်းလိုစကန်တွေတက်သိမ့်ဖို့ပေါ့နော်။အဖြစ်လာတယ်ပေါ့နော်။အဲတော့ကျွန်တော်တို့ကပထမဆုံးလို့ပြောလို့ရတယ်လို့ပေါ့နော်။ကျွန်တော်တို့လည်းရှေ့တော်လန်ရေးခီးမှာကျွန်တော်တို့အားဖြစ်စေခဲ့တဲ့အဲတိုက်ပွဲဆိုတော့ဒီတိုက်ပွဲကတော့ကျွန်တော်တို့မှတ်မှတ်ရရဖြစ်တယ်ပေါ့နော်။အပြီးတော့ကျွန်တော်တို့ကလည်းအဲ့ချိန်တော့ဒါကျွန်တော်တို့ဒေတာကာကွယ်ရေးနေပဲနေပဲရက်တည်ခဲ့အချိန်ပေါ့နော်။ကျွန်တော်ပကပလေးဆိုတာလည်းမပေါ်သေးဘူးပေါ့နော်။ပေါ်သေးတဲ့အချိန်ဆိုတော့ဒါကျွန်တော်တို့ဒေတာကာကွယ်ရေးအဖွဲ့နဲ့ပေါင်းပြီးတော့လှုပ်ရှားခဲ့တဲ့အနေထားပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။အဲလွန်ခဲ့တဲ့တော်တော်ကြာရောပထမဆုံးတိုက်ပွဲပေါ့နော်။ဟုတ်တယ်ဗျာ။လွန်ခဲ့တဲ့တနေ့ကျော်ပေါ့နော်။ကျွန်တော်တို့တစောင်းမုံလာထဲမှာပြီပေါ့နော်။အခုပေါ့ဗျာအခုကျွန်တော်လည်းမပြောခင်နောက်ဆုံးတိုက်ပွဲအခုပြောပြလို့ရဟုတ်နောက်ဆုံးတိုက်ပွဲကတော့ကျွန်တော်တို့ဒီဟိုဒီကျွန်တော်တို့လင်းကရောပေါ့နော်စခန်းဟိုဒုတိယအကြိမ်ရောက်သိမ်းတာပေါ့နော်ပထမအကြိမ်ကတော့ကျွန်တော်တို့သိမ်းတယ်
င်္ဂလိုစကားကိုသိနေတဲ့အခါကျွန်တော်တို့သိနေပါတော့သိနေတဲ့အခါကျွန်တော်တို့လက်နက်တရောရရတယ်ပေါ့နော်အဲဒီခွေးတွေလည်းသိတယ်ပေါ့နော်အဲအခုကျွန်တော်တို့နောက်တစ်ချိန်ထပ်သိနေပေါ့လွန်ခဲ့တဲ့လပေါ့နော်အသိနေတယ်ဒီတစ်ခါတော့ကျွန်တော်တို့စကားကိုရခံနေမှာပေါ့နော်ဟိုမှတ်မှတ်ရရပေါ့လင်းနဲ့ပြစ်ခတ်ရတယ်ပေါ့နော်ပြစ်ခတ်တဲ့အခါကျွန်တော်တို့ဟိုခဏစုပ်တယ်စုပ်တဲ့အချိန်လင်းပြန်သွားတဲ့အချိန်ထပ်သိနေပေါ့နော်အဲ့တော့ကျွန်တော်တို့တဏီကုံသိနေတာပေါ့ဗျာအဲ့စကားလင်းကတော့စကားအဲ့နေ့တည့်ရက်ထဲမှာတဏီကုံသိနေတယ်ဒါပေမဲ့ကျွန်တော်တို့ညရောက်လာတဲ့အခါကျတော့အဲကျွန်တော်တို့ဟိုဆက်ပြီးတိုက်ဖို့ပေါ့နော်ကျွန်တော်မှလည်းကြည်အင်အားနေလာတယ်ပေါ့နော်ဟိုညတိုက်ပွဲဆင်နွှဲဖို့လည်းကျွန်တော်တို့အဆင်နဲ့မဖြစ်တာပေါ့နော်ခုနစကိုင်းဖက်မှာလည်းအဲ့လိုပဲကျွန်တော်တိုက်ပွဲဖြစ်ရင်ဟိုဘက်ကဟိုလင်းရင်ကအမြဲတမ်းလာအဲ့လိုလေလေချောင်းနဲ့ပဲအနိုင်ကျတော့ဟုတ်တယ်ဗျာဟုတ်တယ်ကျွန်တော်တို့ကဒီလိုဗျာအဲကျွန်တော်တို့ကစကိုင်းတိုင်းအဆက်ပေါ့နော်ပထူရကျွန်တော်တို့ကဒီချင်းနှင်းမြေဘေးမှာရှိတဲ့မြို့လေးပေါ့နော်ရွာလေဟိုမြို့နယ်လေးပေါ့နော်မြို့နယ်လေးဆိုတော့အဲကျွန်တော်တို့မုံရွာနယ်လည်းကျွန်တော်တို့ကအရန်နီးတယ်ဗျာအရန်နီးတဲ့ခါကျတော့ဒီမုံရွာနမခမှာဆိုလဲကျွန်တော်တို့ကဒီအဲ MI နေပေါ့နော် MI နေကအရန်တဲ့အနေထားမှာရှိတယ်ပေါ့နော်ရှိတဲ့ခါကျွန်တော်တို့ဒီဘက်မှာတိုက်ပွဲကြီးကြီးမားမားလုပ်တယ်ဆိုရင်အဲဒီကောင်းနဲ့လာပစ်တာပဲပေါ့နော်အဲ့တော့ကျွန်တော်တို့ကမြေမြမာတော့လက်ရှိစုဖွဲ့မှုအားနေပေါ့နော်ကျွန်တော်တို့အတက်နိုင်ဆုံးအန်တုနိုင်အောင်ပေါ့နော်ဟိုအန်တုနိုင်နေတယ်ပေါ့နော်ဒီလိုသတ်မှတ်လို့လည်းရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဝေဟင်ရကိစ္စတွေတော့ကျွန်တော်တို့မရှင်းနိုင်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီအင်အားကြီးတွေကျွန်တော်တို့ရှင်းနိုင်မှုဆိုရင်ကျွန်တော်တို့အင်အားလုံးဝမဖြစ်နိုင်ပေါ့နော်အကန့်အသတ်ရှိတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့လေချောင်းပဲအနိုင်ကျင့်တော့ပေါ့လေဆိုတော့အခုတိုက်ပွဲတွေပေါ့နော်ပြီးတော့ကျွန်တော်အခုခုနဒီပါကာပါအင်ယူဂျီမပေါ်ခင်တဲ့အပြင်ပေါ့နော်ဟိုတိုက်ပွဲကျွန်တော်ပထမဆုံးတိုက်ပွဲရလေအခုကအခုဒီပါကာဖာเนาะကျွန်တော်နေဆက်မှာတော့ PDF တွေမိဖို့ပြည်ဗျာအခု PDF ရှိမယ်ပါကာဖာရှိမယ်ပြီးတော့ကျွန်တော်အိုချွေးဖွဲ့ရှိမှာပေါ့เนาะကျွန်တော်အဲ့ဒီဘယ်လိုပူပေါင်းဆောင်ရွက်နေကြလဲပေါ့အဲ့ဒါလေးကိုနည်းနည်းပြောပြပါဦးဟုတ်ကဲ့ဒါအဲ့တော့ဒီလိုပြောဗျာကျွန်တော်တို့ပထမတော့ကျွန်တော်တို့ data ကာကွယ်ရေးတပ်ဖွဲ့တွေပေါ့เนาะတော်လန်ရေးလှုပ်ဖို့ပေါ်လာကြတယ်ပေါ့เนาะပေါ်လာကြတယ်အဲ့ကျွန်တော်တို့လိုအပ်ချက်အရာပေါ့เนาะတော်လန်ရေးကိုအဆင်ပြေသွားနိုင်မှုဆိုပြီးကျွန်တော်တို့ NUG ကနေမှာအာအန်ယူဂျီမြို့သားညီညွတ်ရေးအစိုးရအနေမှာပေါ့နော်ကျွန်တော်တို့အာမြို့နယ်အလိုက်တွေပေါ့နော်ဟိုပါကဖတွေပေါ့နော်ဟိုပါအဖတွေဆိုပြီးကျွန်တော်တို့ဖွဲ့စည်းဆောင်ရွက်တယ်ပေါ့နော်ဒါကလည်းလိုအပ်ချက်အရာပေါ်လာတဲ့အဖွဲ့တွေပေါ့နော်ဟုတ်တယ်ဆိုတော့ကျွန်တော်တို့ဟိုပါအဖတော့ရှင်းပါတယ်သူကတော့ကျွန်တော်တို့အုပ်ချုပ်ရေးလုပ်ငန်းတွေပေါ့နော်အဲဒီမြို့နယ်ထဲမှာရှိတဲ့အုပ်ချုပ်ရေးလုပ်ငန်းတွေကျွန်တော်တို့ရက်ကျေးအုပ်ချုပ်ရေးလုပ်ငန်းတွေဖွဲ့ဆောင်ဖို့ပေါ့နော်အာဒါဖွဲ့စည်းထားတဲ့အုပ်ချုပ်ရေးအဖွဲ့စည်းပေါ့နော်ပါကဖကတော့ကျွန်တော်တို့ဒီအန်ယူဂျီအစိုးရရဲ့ပေါ့နော်အန်ဒီအုတ်ချုပ်ရေးရန်နေရာတွေပေါ်ပေါက်ဖို့ ਨੇ ပေါ့နော်အုတ်ချုပ်ရေးရန်နေရာတွေအားကောင်းဖို့ပေါ့နော်ကျွန်တော်တို့ကအဆပ်ဖို့ပေးရတယ်ပေါ့နော်ဘာကဖကတော့ကျွန်တော်တို့ရဲ့အထက်အတာဝန်က2ရက်ရှိတာပေါ့နော်အပထမတာဝန်ကတော့ကျွန်တော်တို့စီရေးတာဝန်ပေါ့နော်စီရေးတာဝန်ဆိုတာကျွန်တော်တို့စစ်ကောင်စီကိုအလင်းတင်တင်တယ်လို့ပေါ့နော်အကျွန်တော်တို့တိုက်ခိုက်ရတဲ့စီရေးတာဝန်ပေါ့နော်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီအုတ်ချုပ်ရေးလုပ်ငန်းတွေအားကောင်းဖို့ပေါ့နော်အကူကညီရတယ်ပေါ့နော်ဟိုတီထောင်ပေးရတဲ့ဒါအုတ်ချုပ်ရေးနိုင်ငံရေးတာဝန်ပေါ့နော်အဲ့တော့ကျွန်တော်တို့တာဝန်တစ်ခုပါကဖအထမ်းရတယ် PDF ဆိုတာရှိတယ် PDF ကတော့ကျွန်တော်တို့ဒီတရင်တပ်ဖွဲ့ပုံစံမျိုးတွေနဲ့တည်ဆောက်มาဖြစ်တဲ့အတွက်ပေါ့နော်သူကတော့အဲကျွန်တော်တို့အုတ်ချုပ်ရေးတာဝန်နေမှာဝင်ရောက်ဆွဖက်ခွင့်တော့မရှိဘူးလို့ကျွန်တော်တို့သိရတယ်ပေါ့နော်သူကတော့စီရေးတက်တက်သွားมาပေါ့နော်ဘာကြောင့်လဲဆိုတော့ဟိုစစ်တပ်တည်ထောင်มาကိုကျွန်တော်တို့ဟုတ်ဆိုတော့အခုရေစကြိုဝဲထားတော့ဗျာအဲ့မကွေးစကိုင်းနယ်စပ်မှာကျတော့အဓိကပါကဖတွေပဲရှိတာပေါ့အဲ့လိုလားအဲ့လိုတော့မဟုတ်ဘူးဗျကျွန်တော်တို့မြို့နယ်ထဲမှာဆိုလဲကျွန်တော်တို့ပါကဖတွေရှိတာမဟုတ်ဟိုကျွန်တော်တို့ဟိုပြောရရင်တော့ဒေတာကာကွယ်တပ်ဖွဲ့တွေရှိသေးတယ်ဗျာနော်သူတို့လည်းကျွန်တော်တို့တော်လိုင်းရေးအတွက်အရင်ဟိုအားထုတ်ကြတယ်ဗောနော်အရင်လည်းအားကိုးကြတယ်ကျွန်တော်တို့ဟိုပါကဖတွေနဲ့လက်တွဲပြီးတိုက်နေတာတွေလည်းရှိတယ်ဗောနော်ဟိုလက်တွဲပြီးမတိုက်ဖက်နဲ့သူကသူဟိုတီချာတွားနေတဲ့ဟိုကျွန်တော်တို့ဒေတာကာကွယ်တပ်ဖွဲ့လည်းရှိအဲ့ဒါဆိုအဲ့ဒါဆိုဒေတာကာကွယ်တပ်ကတခုရှိမယ်ပါကဖာတခုရှိမယ်ဟို PDF ပါတတခုရှိမယ်ဟုတ်တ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 ယ်ဟုတ်ကဲ့အဲ့ဒီအဲ့တော့ဟိုပါကဖာတော့ NGO အောက်မှာရှိတော့ဗောဟုတ်သူကသူတိချဖွဲ့တယ်လည်းအများကြီးရှိသေးတော့ဗောသူရွာလိုက်အဲ့လိုမျိုးပြောလို့ရလားဟုတ်တယ်ဟုတ်တယ်ရွာလိုက်ဆိုတာထဲရွာမှာကျတော့ဒီလိုပေါ့ဗျာကျွန်တော်တို့ရွာမှာကျတော့ရကျေးပါကဖာဆိုတာရှိတယ်နော်အဲ့တချို့ရွာတွေမှာကြာလဲရကျေးပါကဖရေလို့မဖွဲ့နိုင်နေဘူးမနော်အဲဒါပေမဲ့သူတို့ရဲ့ဒီဒေတာကာကွယ်ရေးတပ်ဖွဲ့ဆိုပြီးသူတို့အစုဖွဲ့လေးလိုက်ပေါ့နော်အဲစုပြီးတော့ဒါစစ်ကောင်စီကိုတော်လန်းနေကြတဲ့အနေထားလည်းရှိတယ်ပေါ့နော်ဟုတ်ကဲ့ဟိုအခုနရှေးမှာတော့ခြုံပြီးတော့ပါသွားတာပေါ့နော်ခုနအခုကျွန်တော်တို့စကိုင်းမကွေးနဲ့ဇက်ပေါ့မကွေးမြောက်ပိုင်းပေါ့နော်
ဆိုအလုံးချိုပြီးတော့ဗျာအဲ့စကိုင်းမကွေးအထက်ပိုင်းနဲ့စကိုင်းနဲ့ဟိုဘက်ချင်းနယ်စားကြီးရောက်တော့မှာကျွန်တော်ခုနကကောဒီကျွန်တော်ဒီဟိုပါပေါ့ဟာရောနေပေါ့နော်ဆိုအလုံးချိုလိုက်ရင်ဘယ်လိုမျိုးဟိုပြောလို့ရလဲစစ်ကြောင်းမရှိရင်အလုံးဒီဘက်ထိထားတဲ့သဘောရှိတယ်ပေါ့အဲ့လိုပြောလို့ရတယ်အမြင်ရတယ်စစ်ကြောင်းကြီးကြီးမားမားပေါ့နော်စစ်ကြောင်းကြီးကြီးမားမားမရှိရင်တော့ကျွန်တော်တို့အန်တော်လိုင်းအကောင်းနဲ့ဒေတာတွေပေါ့နော်တော်လိုင်းအကောင်းနဲ့မြို့နယ်တွေကဒါကျွန်တော်တို့ဟိုတော်လိုင်းအင်အားစုတွေလှုပ်ရှားသွားလာလို့ပေါ့နော်လွတ်လပ်စွာလှုပ်ရှားသွားလာလို့ရတယ်ပြည်သူတွေလည်းအေးအေးချမ်းချမ်းနေလို့ရတဲ့အနေအထားပေါ့နော်ဟုတ် so ခုနဘာကဖာအချိုးကြီးမှလည်းတွေ့ထားတော့ဘာတွေအဲ့လွန်မြောက်နေနေပဲဆိုဆိုကျွန်တော်တို့ထိချိုးနေမြေပါဘာတွေဝန်ဆောင်ဖို့ပြေးလိုက်ပြဆိုတော့စာပင်ကြောင်းတွေစိတ်ခန်းတွေဘလူမျိုးဟိုကလုပ်နေကြလဲပေါ့ဟုတ်တယ်ဗျအဲကျွန်တော်တို့ဒီဘက်မှာကကျွန်တော်တို့မြို့ပေါ်ပဲမြို့ပေါ်ပါလွှဲလို့ပေါ့နော်အဲသူတို့ရဲ့အဲစကားစရဲ့ပညာရေးလုပ်ငန်းတွေလည်းရဆိုင်သွားတယ်ပေါ့နော်အဲကျမကြီးလုပ်ငန်းတွေလည်းရဆိုင်သွားတယ်ပေါ့ရဆိုင်သွားတဲ့အခါကျွန်တော်တို့ပြည်သူအလုပ်ကျွေးပြဖို့ပေါ့နော်ကျွန်တော်တို့စားပေးပေးဖို့အဲကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရရဲ့လမ်းညွှန်ချက်နဲ့ညီပေါ့နော်ကျွန်တော်တို့အပအဖတွေကျွန်တော်တို့ဒေတာကာကွယ်ရေးတပ်ဖွဲ့တွေပေါ့နော်ကျွန်တော်တို့ပကဖတွေပူးပေါင်းပြီးတော့ကျွန်တော်တို့အဲဒီစေခန်းတွေတည်ထောင်ရတယ်ပေါ့နော်အဲကျွန်တော်တို့အပညာဒီကလေးတွေအတွက်ပေါ့နော်ကျွန်တော်တို့အန်ယူဂျီအကြောင်းနေပေါ့နော်ဟိုဖွင့်ကြရတယ်ပေါ့နော်ဒီဘာလိုက်မှာကျွန်တော်တို့အန်ယူဂျီအကြောင်းနေဖွင့်ထားတယ်အဲကျွန်တော်တို့စေပေးခန်းနေလဲပေါ့နော်ကျွန်တော်တို့ဟိုရှိတဲ့အားနဲ့ပေါ့နော်အဲကျွန်တော်တို့ပြည်သူဟိုကျွန်တော်တို့အလုပ်ကျွေးပြုနိုင်ဖို့ပေါ့နော်အဲကျွန်တော်တို့ဟိုတည်ထောင်ပြီးလုပ်ငန်းတွေဆောင်ရွက်နေရတယ်ပေါ့နော်